ကျွန်တော်တို့နှစ်ယောက်တာယာစီလိုက်သွားခြင်းလို့ဆရာကူညီပေးပါဦးတာယာတရားခံမှာလို့လဲအမိတ်မချသေးဘူးသူ့ကိုတန်တရားရှိလို့ခေါ်ဆက်တဲ့အစီအမံရှိတယ်မင်းတို့ကငါတို့ကဘာတို့မဆိုတန်တရားရှိရင်ခေါ်ဆဲဦးမှာပဲကွာဆရာတာယာတရားခံမှာဖြစ်နိုင်ဘူးဟုတ်တာယာကိုဆရာယုံတယ်ဒါပေမဲ့ဆရာတို့ဘက်ကဘာသက်သေမှမရှိဘဲနဲ့တာယာတရားခံဟုတ်ပါဘူးဆိုပြီးတော့ပြန်ထုတ်လို့မရတာအဲ့တော့မင်းစိတ်ကိုခဏလေးအေးထားပြီးစောင့်လိုက်ပါဦး။တာယာခံတဲ့ဓာတ်တွေဆိုတဲ့ကိစ္စအောင်အဆောင်မှာကြံခဲ့လူတွေမြင်တဲ့ပုံရတော့ငါတို့ဒီမှာပွက်လော်ရိုက်နေတော့တီချဲချင်းတဲ့မျိုးသမီးတွေကဝင်ပြီးစစ်တယ်ပြောတာပဲ။ဒါဆိုသူတို့ကသတင်းရလို့ပေါ့။ငါထင်တော့နာမည်မဖော်လိုတဲ့သူတယောက်ယောက်ကသတင်းသွားပေးတာလည်းဖြစ်နိုင်တာပဲ။ပြီးတော့အဲ့ဒီလူကဒီဒိုင်ယာရီအကြောင်းတွေကိုသိထားတဲ့သူတယောက်နေမှာပေါ့။အဲ့ဒါဆိုရင်တော့တေးကြပြီ။ဒါယာကလူတက်တည်းရခံမဟုတ်တော့ဘူး။ရုံးကြီးတက်ခံပြီးနောက်ပိုင်းမှာငါတို့ကြားတဲ့ရိုးရိုးတက်တက်ဖြစ်စင်တဲ့ကိစ္စတွေတစ်ခုပြီးတစ်ခုပေါ်လာတယ်။ဒါယာဒါရီစာအုပ်ကိုခိုးပြီးဘသူဖွားလိုက်တယ်ဆိုတာသိရရင်ပွဲစုံအောင်လုပ်နေတဲ့သူကိုငါတို့သိပြီ။၁၇နှစ်လောက်မှအချိန်ဟနေတယ်လို့ပဲနော်။ကိုမနေ့က၁၇နှစ်လောက်မှအခုပဲသွားသေးတယ်။စတနိုင်လောက်ကဒီချိန်ဖုံးဆက်ပြီးတော့ရုံးခွင်းထဲမှာမိရတစ်ချက်သွားဆက်လိုက်သေးတယ်။ကျောင်းရဲ့ control room နဲ့ဝင်ပြီးဒါမျိုးလုပ်လို့ရတာ။ပြီးတော့အခန်းထဲဝင်ထွက်လို့ရတာဆိုသူရှိမယ်။ तू ကတာယာမရှိတဲ့အချိန်မှာခိုးဝင်နေတာ။တာယာပြင်ထွက်သွားတာကိုသိပြီးတော့မှခိုးဝင်တာ။အဲ့တော့ तू မှအချိန်တိတ်မရှိဘူး။ခက်မြက်မြက်လှုပ်ရှားရတယ်။အဲ့ဒါကြောင့်တာယာရဲ့အဝင်ထွက် CCTV record အကုန်လုံးကိုဖျက်ပစ်ခဲ့တာ။ဒါဆိုအရုပ်ပါဆက်လုပ်ကြအောင်ပြောင်းအောင်ထုံးနဲ့ထိုးရမယ်ကျွန်တော်တို့မှာတက်တေရခံရပြီအဲ့လူကဒီချဲကြီးခန်းကနေထွက်လာတာတာယာကဝင်ထွက်နေကွန်ထရိုးရူးဝင်ထွက်တွေကိုဖြတ်ထားတယ်ဒါပေမဲ့တခြားကော်ရက်တာနဲ့ CCTV ရီကော်ဒင်မှာအဲ့လူရှိရဲ့မင်းတို့ကငားလို့ဆိုလို့ကျင်တာလားအဲ့လူကတီချဲကြီးပါလို့ကျွန်တော်တို့မပြောဘူးတော့အဲ့ဆိုရင်မင်းတို့ကဒီကိုဘာကိစ္စလာရလဲဟုတ်ကျွန်တော်ပြောချင်တာကတာယာကိုကြောက်တွန်းနေတဲ့သူရှိရရဲ့တာယာကတရားခံမဟုတ်ပါဘူးဆိုတာရုံတက်တေလာပြောတာပါကျွန်တော်တို့နှစ်ယောက်အနေနဲ့တီချဲကြီးကိုအရင်ဆုံးအသိပေးဖို့အတွက်လာခဲ့တာပါပြီးတော့ကျွန်တော် copy လုပ်ထားတဲ့ CCTV record တွေကိုသက်ဆိုင်ရာဌာနကိုပေးဖို့လည်းစီစဉ်ထားပါတယ်မင်းတို့ကပြဿနာမရှင်းတဲ့ပြင်ပိုတောင်းမှရှုပ်လာသေးတယ်။အေးမင်းတို့သဘောပဲလေမင်းတို့ကြိုက်တာလို့ဟုတ်ကဲ့ပါအဲ့ဆိုကျွန်တော်ခွင့်ပြုပါကောင်းပြီ